လိုက်နေပြီလိုက်နေပြီတင်းတော့လိုက်နေတော်ပါရဲ့ကွာဒီကောင်တော့စကွက်ပြောင်းပေးနေရငါ့လည်းဗီဒီယိုကောင်အတီးသိချင်တာ level တော့စကွက်ပြောင်းနေဒီကောင်တော့လိုက်ချင်တာတနာရတယ်အဲ့အောင်မင်းတို့ကငါ့လိုက်မိမှာမဟုတ်ဘူးခေါ်ကြီးစကွက်ပြောင်းပြီးဒီကောင်တော့မျက်စိလေဒီကောင်တော့မျက်စိနှောင်းနေမျက်စိနှောင်းနေကြကြော်ပြအလေဘက်ကနေပြီးပဲရောက်ရေးထီတော့ထိပြီမထိတွေကတော့ပါရဲ့ကြာလွတ်သွားပြီအစ်စစ်တဲ့လိတ်နေဟာတော်ပါရဲ့ကွာလိတ်နေဟာတေးအောင်လားတို့ပြုတ်ကြနေရတိုက်တော့လည်းပြုတ်ကြအောင်ပါကြောင့်ကြီးညီလေးနေမှာဒီတော့တော့သွားပြီးနေတော့နေမယ်ဒီပြီးတရလေးဒီဘက်ကသွားလိုက်မယ်ခေါ်ရီတို့သွားပြီးရဲ့ဆရာကြီးစေးလေးဒီညာလေးဝီးလို့ချက်ပြန်ပြောဝီးလို့ဆိုတော့အဲ့ပြုတ်ကြပါပြီကွာမင်းလားပါကျွန်တော်ရှင်းတော့ပြန်ကြည့်လို့လိုက်ပါဗျာဒီနေ့မှာတော့ဒီကောင်ကြီးကျွန်တော်ဘယ်လိုကြော်ဖြတ်လို့ဖြတ်မှာမသိဘူးဗျာအဲ့ကြောင့်ကျွန်တော်အပြေးလေးကျင်တဲ့ level 4ကို level 4ကိုဒီကောင်ကြော်ဖြတ်လို့မရဘူးအဲ့နဲ့ကျွန်တော်တကူပြီးတယ်ကျွန်တော်အပြေးဆက်မှာကျွန်တော်လေ့ကျင့်တဲ့ level 8ထိရောက်တယ်8ထိရောက်ပြီဒီကောင်ကြီးပြန်သွားတာပြန်သွားမှကျွန်တော်ကြော်ဖြတ်ကြည့်မယ်ကွာဘယ်လောက်ထိဘယ်လိုကျန်းလဲဆိုကျွန်တော်တက်ကြော်ဖြတ်ကြည့်မယ်လေပြီးထားကျွန်တော်အပြေးတော်တော်တန်နေပြီတွေ့ဒါတော်တော်လေ့ကျင့်တာ level 8ရောက်သွားပြီ level 8ရောက်သွားဒီကောင်ကြော်ဖြတ်လို့ရတင်ပြီကွာအဲ့တော့ကြော်ဖြတ်လို့မရအောင်ဖြစ်နေဒီကောင်ကြော်ဖြတ်ကြည့်မယ်ရလေလားဟဲ့ရေးဒီနေလေးကွာဟိုကောင်ကြီးတော့အတကူကြီးတော့ကွာငါရောက်ဘယ်လိုနေဖြစ်နေလဲဒီကလေးကွာ level လေ့ကျင့်မှာကွာရောက်မှာ level 10ထိလေ့ကျင့်ထားပြီ level 12ထိလေ့ကျင့်ပြီးတစ်ချက်ပြန်တော့စမ်းကြည့်မယ်ကွာ level 12ရောက်ပြီတော့ဒီကောင်ကတက်တော့ထည့်ကြည့်မယ်ကွာဒီကောင်ကြော်ဖြတ်လို့ရတာမျိုးစမ်းကြည့်တယ်လေဒီကူဝီတော့လည်းပြုံးကြတယ်ဒီကောင်ကပြောင်းပြီးတယ်ဘယ်တော့ပြေကောင်းမမြင်ဘယ်လိုတီရောဟာခေါင်းကြီးတို့ဘယ်လိုတီရောခေါင်းကြီးကိုကြီးလိုက်တော့ဘာမှမလုပ်ဝင်တော့တီရောတာဟာလုံးထုတ်ပြီးတော့ကွာlevel 12ရောက်ပြီကွာတစ်ဆန်းကြည့်မယ်ကွာဘလောက်ထိကျန်းလဲဆိုတစ်ဆန်းကြည့်မယ်တော်တော်လေးတော့မြင်နေပြီပြီးရတာမကြည့်လိုက်ဖူးပြီးရမြင်နေပြီရတယ်ဟိုကတော့ငါမြင်သွားရောက်ငါ့ကိုတွေ့ပြီငါ့ကိုလိုက်နေကြတာနေအောင်ရေမိရောလည်းမရဟာမိရောလည်းမကွာနောက်တစ်ခေါက်ရှော့လာတာရောက်ရင်မင်းအပြင်းလေးချင်းလို့ကွာlevel 73တော်မြင်နေပြီ level 73ကြီးကိုကျွန်တော်လေ့ကျင့်ပြီးသွားပြီကျွန်တော်တုံပြင်းနေတယ်ဒီမှာကျွန်တော်အတကုံမြင်တယ်ဗျာအတကုံမြင်တဲ့အချိန်မှာကျွန်တော်ကိုယ်ထဲမှာဘယ်လိုမြင်တော့မလဲဆိုတော့ကြည့်တယ်လို့ဟိုကောင်လိုက်နေငါအလဲမှာတက်ရောက်တာထောက်ပြီရောကွာကြီးဘယ်လိုတီအောင်မဒီငါ level 73နဲ့ငါလေ့ကျင့်မယ်ကွာ level 15မှာ level 16ထိကိုငါလေ့ကျင့်လိုက်ပြီငါအပြေး level 16ထိငါလေ့ကျင့်လိုက်ပြီနော်ငါဒီတော့အတကုံမြင်နေပြီနော်ရအောင်ကြော်ဖြတ်မှာအကောင်ရအောင်ကြော်ဖြတ်မှာမင်းတို့ကောင်နေကြီးတော့ဟိုပြငါပြော့အောင်ငါတုံးအောင်နေဘာလို့မနိုင်အောင်သွားမယ်ဒီဘက်တောင်းကနေဟိုကောင်လိုက်နေလို့ရှိရင်ဒီကောင်အေးဟိုကောင်မိသွားပြီဟိုကောင်မမိဘူးငါဘိန်းနာမှာကြီးအောင်ဟာနောက်တစ်ခေါက်ငါအဲ့ကောင်မလိုက်ပဲငါ့ကိုလိုက်တော့ကွာဒီမှာတစ်ချောင်းမရဒီမချင်းတဲ့နောက်တစ်ခေါက်ပြန်သွားမယ်သွားပြီသွားမယ်တော့ကြည့်တော့ယိုနောက်ခေါက်လာကြည့်ဟိုကောင်လိုက်နေတာငါ့ကိုမလိုက်ငါလွတ်ပြီလွတ်မြောက်ပြီဟာလွတ်ပြီကွာ easy ဟာဘယ်လိုတေဝါတော့ဟဲ့ခေါင်းကြီးတို့လောက်ကြအောင်ဘယ်လိုတေဝါတော့ဘာလို့စဉ်းစားကြည့်ကွာလာလည်းမတိုက်ပဲငါဘယ်လိုတေဝါမသိမချင်းတဲ့လေနောက်တစ်ခေါက်ပြန်သွားမယ်အဲ့ဒီနေရာကိုကျော်လို့မရအောင်ဖြစ်နေခေါင်းကြီးတို့ကြီးဘယ်လိုရခေါင်းကြီးတို့ဆက်စဉ်းစားလိုက်ဒီကောင်လည်းမတွေ့ဘူးဒီကောင်ကတင်ကစောက်ကောက်ထိုးမှာနော်လွတ်သွားပြီရောရေးပြုတ်ကြသွားတာအောက်ကိုပြုတ်ကြသွားကွာတွားပါပြီကွာတီသွားပါပြီကွာမတီသေးဘူးလားမတီသေးဘူးကပြေးတာတီသွားပြီနေမှာဘာလို့မတီလဲအပေါ်ဘယ်လိုတက်ရမှာလဲမတီသေးဘူးလားတီသွားရတီသွားတော့တီသွားပြီကွာပေါ်လည်းတက်လို့မရအောင်ရောကြီးဘောဘာတက်လို့မရတော့တီသွားပြီအခုမှတီသွားတော့ဒီနေ့ဒီကောင်ရှင်တော့ဟောပြန်သွားမယ်ဝီပြောရောနေမြန်တဲ့ကိုမြင်နေငါ့ချလောက်ပေါ့ပြေးဟိုကောင်ကမမြင်မှန်းဘူးeasy ရောက်တော့ဟာတော်ပါဒီကွာဘိန်းလုံးညလိုက်နေတာလို့ဘိန်းကတ်နေရမှာနည်းနည်းလူတော့ရောက်ပြေးတာတပတ်ပြုတ်ကြမယ်နော်တိုင်လေးနဲ့ကာထားလိုက်နောက်ခေါက်ရပြီဟာရှော့ကြပါလားရောက်ကြီးလောက်ကြပါအောင်ဗျာနောက်တစ်ခေါက်ကိုရှော့ကြပါလားရောက်ကြီးအချိန်လေးနဲ့လုံလာတာအဖေကတော်တော်လေးသိကျင်တာတော့တော်တော်လေးမြင်နေတာဆိုတော့တကုံမြင်တော့ငါချီပြုတ်မကြတဲ့နေပြုတ်ကြပါကွာဘဝတွေလည်းပြောင်းသွားပြီကွာပြန်သွားမယ်မကျင်တတ်ဘူးဒီအခန်းရောကဒီ level 1ကိုမကြော်ဖြတ်နိုင်ဘူးကွာဘာလို့မကြော်ဖြတ်နိုင်ဘူးရအောင်သွားမှာရအောင်ဟိုပြီးတာဟိုကအပေါ်မှာမစောင့်နေလေရောက်ကြီးကားနောက်မှရှိသေးတာမလိုက်အေးစေးဖြည်းဖြည်းတော့တော့ပြုတ်ကြမယ်ဖြည်းဖြည်းတော့ဟဲ့တော်ပါလေးကွာလွတ်တည်းကန်ကောင်းဒီဘက်ကိုခဏဝင်လိုက်မယ်ဒီကွာလုံးကြပြီဘက်ကိုပြေးမယ်ပြီးသွားရင်ဒီကောင်ဘယ်လိုကြော်ဖြတ်မှာလို့အောက်ကငရေထားရအောက်ကကိုငရေမီးတွေဟောင်းကြီးကျုံစိတ်ကြဟာပြုတ်ကြသွားပြီခေါင်းကြီးတို့ရောက်ကြီးပြုတ်ကြသွားပြီမတည်ဘူးလား
မတည်ဘူးကဘာမှမတည်ရတယ်ပေါ်လို့တက်လို့မရဘူးတည်ရမဟုတ်ဘူးလားတည်ရောမဟုတ်လားမတည်သေးဘူးကငါ့ကိုပါလေအာငါအတက်ပြင်းနေတော့ငါ့ကိုငါအတက်ပြင်းနေငါမတည်ဘူးကွာတည်သွားပြီအော်တည်သွားတာငါချီစောစီတည်မှမရှိမကျင်တဲ့တွေပြန်သွားအောင်မှာအော်နေရတော့ဆောင်းတော့ကြီးရောင်ကြီးမင်းငါဆောင်းအပြင်းမြန်နေတော့မလို့ကောင်နေအပြင်းအမြန်လုံးပြုတ်ကြောက်လာတာချော်ပြီးမှပြုတ်ကြောက်လာတာကွာအဲ့ဒါမလို့ကောင်နေအဲ့ဒါငါလည်းဘာမှမထိုင်ဘူးသူကပြုတ်ကြောက်ပါမကျင်တဲ့တွေဘူးမင်းတော့ငေါ့ကြည့်ထားမယ်ခဏလေးမလို့ကောင်ငေါ့လိုက်နေမလားလိုက်မင်းငါတော့အပြေးနေတော့မလို့ကောင်ထီကိုတူတောင်းလိုက်ဖို့နေတော့ထီကိုမရဘူးတော်ပါလေးကွာအဲ့ကဘာလုံးကြီးကလက်ပြန်ရောက်အဲ့ပြုတ်ကြတော့မှရောက်တော်ပါလေးဖြည်းဖြည်းကဖြည်းဖြည်းညီလေးနေအဲ့ဟိုညီလေးကြည့်တော့ပြီးပွဲခါကျရင် easy ခုနနေပြောင်းသွားပြီဒီနေရာတစ်ခါရမယ်ဒီတစ်ခါမရဘူးရော့အဲ့တော့ခေါ်ရမယ်ရော့အဲ့ခုနလေးကွာဘလို့ပြုတ်ကြပါအားတော့ဟာငါတော့ခုံတော့ကွာဘလို့ခုံရတော့ဟိုကောင်အမိခုံကငါကြောက်အမိခုံရမြောင်အော်ဘလို့ကြီးတော့ဟာစိတ်တွေစင်းရပါကွာဒီတော့ကွာခုံရတဲ့နေကွာဘာလို့မရပါလဲငါချီးနေမှာလို့ကွာဘလို့ဖြစ်တော့မလို့မင်းတို့ကောင်တော့ဟိုကကြီးတော့ level 16ရောက်ပြီဆိုမင်းတို့ကောင်အတားရနိုင်ဖျောက်ကြီးဘာကောင်ကြီးတော့ကခေါင်းကြီးကဖြတ်သွားတာဟဲ့အောင်အဲ့တော့ဘာဖြစ်တော့လဲတီရွာမူတာဒီကောင်ဘာကောင်ကြီးလဲငါပဲဟာချဲ့ထားမိလို့ကောင်းကြီးလို့ချဲ့ထားမိလို့မာပြီးချဲ့ထားမိလို့မေ့ွာဒါကြီးတော့ဝရက်တွေမြောက်ရဲတယ်မမြင်ရဘူးဒါတော့ပြေခုံမဲဝီဒီကောင်တော့ easy တရားလေးပဲဟဲ့အရှိရတဲ့ကောင်ငါရှိမှတော့တူရအောင်ငါရှိလို့မနဲ့ကွာရှိတဲ့မှာလာထိုင်တော့မယ်နှစ်ကောင်လည်းငါလက်ပြီးရုပ်မာလို့ကွာအဲ့ကောင်တကယ်ရုပ်မာတယ်ကောင်မချင်းတဲ့တွေကိုပြန်ပြောမယ်ဒီအစီကိုမကြော်တတ်ဘူးကွာငါတို့ကကြော်ရအောင်ကြော်တတ်မယ်ဟာမဟုတ်တဲ့လမ်းကြားလေးမှာပြုတ်ကြပါပြန်တော့ကွာဟုတ်တယ်ကွာငါတော်တော်စေးဖြစ်နေအောင်ဒီကောင်လည်းအတူတူပဲငါနဲ့အတူတူပဲဒီကောင်လည်းဆောက်တော်လာတယ်ဒီကောင်လည်းတင်းဝမရနေဘူးကွာလူစေအောင်လို့ရှိတာတင်းဝမောင်ကြီးဟာနောက်တစ်ခါပြုတ်ကြပါလားကွာဟိုကြီးငါလက်တွေချော်ပြီးငါအပြေးတအားမြန်လို့ချော်ကြအောင်လားအဓိကအပြေးမြန်တာချော်ကြအောင်လားကွာအပြေးမြန်တာဒီနေရာပဲတုံးစားရတယ်ဟိုနေရာရဲ့တုံးစားမရအောင်ဟဲ့ငါအရှိမကြီးလာမစောက်နဲ့လေပြန်ပြေးအနောက်ကိုပြန်ပြေးငါ့ကိုလိုက်တာဟဲ့စခွားပြောင်းအောင်လေအရှိကိုပြန်လာဒါမင်းတော့ fight မျိုးတနာတရားလေးကွာငါးတရားလေးစက်ဖတ်ပြောင်းပြီးဒီကောင်ရှားရညောင်းနေငါအပြေးနေဆိုဒီကောင်တော့ easy so easy နင်းတော့ so easy ဟဲ့မထီဘူးမလားတော်ပါလေးကွာမထီဘူးကန်ကောင်းလို့ကွာဟိုကောင်းတဲ့ထီကမထီဘူးညီလေးနေမရမှာတော်လို့ရသွားမယ်နဲလူကငါကြီးချက်တွေကိုထားပါတော့တော်ပါလေဒီနေရာကြော်ထက်ပြီးတော့ easy UI နေတယ်ပြီးကဘာလုံးကြီးမချခဲ့လို့ကန်ကောင်းတယ်တစ်ချက်ဒီတော့ဒီဟာလေးရအောင်ကြော်မယ်ဝီမနော်ဟုတ်မင်းတို့ကဝီမရောက်တော့ဘူးကွာဘာလို့မရောက်တာတော့ငါစိတ်ဆင်းရဲလိုက်ကွာဒီနေရာကျကြော်ဖက်လို့မရဘူးအဲ့နေရာငါဘယ်လိုလုပ်မှာလဲငါအပြေးလေးချင်းအောင်လားငါအပြေးလေးချင်းနဲ့ level ဆက်ခွန်ငါ level တော်တော်လေးကုန်ပြီမရှိတော့ဘူးပတ်ထန်တစ်ပြားမှမရှိတော့ဘူးချီးပဲကွာအဲ့ဒါနဲ့တော့ပြန်ပြီးတော့ပြိုင်မှာကွာဘာဖြစ်လို့နေရတယ်နော်ဘာဖြစ်တော့လဲငါတီးရအတီးရပြီးသွားတီးရမပြီးသွားတယ်ဟုတ်တယ်ခေါင်းကြီးတို့ကျွန်တော်အတက်ကကုန်သွားပြီအတက်ကပြီးသွားပြီအတက်က4တော့5တော့မှုပါ